မင်္ဂလာပါမေလ15ရက်နေ့လူမြတ်ကျော်ရဲ့ညာရင်းပိုင်းတင်ဆက်မှုကကျူးဆူပါတယ်ဒီကနေ့တော့ကျွန်တော်တို့တိုင်းပြည်မိုးဆုံဆုံချုပ်တော့မှာလားလို့တွေးမိရပါတယ်ဗျအမေရိကန်ဒေါ်လာဈေးဒေါ်လာကို4,100ရွှေဈေးတစ်ကျပ်သားကို49သိန်းထိုင်းဘတ်ငွေတစ်ပတ်ကို112ကျပ်ထိညစ်တယ်ပါပါမြန်မာသမိုင်းမှာလုံးဝမရှိဘူးတဲ့ကမောက်ကမဈေးကွက်ကြီးတစ်ခုဖြစ်နေပါအဲ့လိုဖြစ်နေချိန်မှာပဲကျွန်တော်တို့နိုင်ငံသားတွေဟာစမတ်ကက်ရဖို့ရေလုံပန်းနေကြရပြီလေဗျအဓိကတော့နေဆက်နေဆက်ဖြိတ်ဒီမှာပေါ့အတော်အပြင်အလုံးလုံးတဲ့လူပေါ့ဈေးရောင်းတဲ့လူပေါ့ဒါတွေမဲလားမကသေးဘူးဗျပြည်သူစစ်မှုထမ်းဥပဒေဒီ2-3လအတွင်းမှာတတော်ပြည့်အောင်ခေါ်မယ်ဆိုပြီးအလင်းအမြန်ရက်ကွက်အုတ်ချုပ်ရင်းမှုတွေကိုဖိအားပေးပြီးတော့စစ်မှုထမ်းခေါ်ဆောင်တာတွေအိမ်ပေါ်တက်ဆွဲချလာတဲ့ဆက်အလုပ်နေပါတယ်ဖက်စစ်တပ်အားကန့်ကွက်အောင်ချုပ်မှာတော့မယ်အရေးအရှောင်တွေတွေ့နေရပါတိုင်းပြည်ကိုသူနဲ့အတူဆွဲချသွားတော့မယ်မင်းအောင်လည်းဖက်စစ်တပ်ကငရဲဥကိုဇောက်ထိုးဆင်းအောင်နေမကတိုင်းပြည်ကိုပါကြောက်ထဲချမယ်ကောင်တိုင်းပြည်လုံးကပြည်သူလူထုကိုပါစင်ရတဲ့အငတ်ဘေးတွေကိုမစိုက်ဆက်အောင်လုပ်မယ်စင်ရလာရင်ရာဇဝတ်မှုထုပြောလာမယ်လူတွေအကျင့်တိုက်တာပြက်စီးလာမယ်အကျင့်ပြီးလာလို့မဲ့လာတိုင်းပြည်တွင်းမှာခိုးဆိုးလူရဲ့တက်ဖြတ်တွေရှိလာတော်ပြီလောက်ရင်တော့ကြောင်လက်ကမောင်းခတ်တာဘူးဗျဒီအခြေအနေတွေကိုရောက်ရှိလာပါတယ်အမှန်ဆိုရင်ဒီဟာကောင်းတဲ့တိုင်းပြည်ဟာနိုင်ငံပြက်ကြီး face state ဆိုတဲ့နိုင်ငံပြက်ကြီးအဆင့်ရောက်ရှိလာပြီးတနေ့တနေ့မိပေါင်းစုံနဲ့မြန်မာနိုင်ငံတွင်းကနေပြီးတော့ထွက်ခွာနေတဲ့မိသားစုဝင်တွေလူငယ်လူရွယ်တွေမြောက်များစွာရှိနေတာဒီတော့ဒီတိုင်းပြည်ကိုဒီအတိုင်းပဲဒီနိုင်ငံထဲမှာနေပြီးတော့စုပ်ပြက်မွဲတေတဲ့အဆင့်တွေပဲကုန်းခံပြီးနေကြမလားတွေ့ရတင်တိုင်းတာမဆိုင်ဖက်စစ်တပ်ရဲ့တောက်တိုင်မှန်သမျှရိုက်ချိုးကြဆိုတဲ့စိတ်နဲ့တော်လန်ပုံကန်ရှင်နိုင်ငံတစ်ကိုပြောင်းလာတာတပတ်မှာအပြည့်ရမယ်အပြည့်ရမယ်အချိန်ဖြစ်လာပါဘူးလို့ဒီလိုလိုကြားနေလို့အချောင်သမားလို့လုပ်လို့မရတဲ့အခြေအနေမျိုးဖြစ်ပါဒီလိုတွေတိုင်းပြည်ဟာသမရာရှူတဲ့အုံနောက်မဲ့စင်ကြုံတရားမရှိလာတဲ့အရေးချင်းမဲ့တဲ့မင်းအောင်လိုက်ဆိုတဲ့စစ်ကောင်းဆောင်တယောက်ကြောင့်ဒုက္ခတော့ဒုက္ခတော့တယ်မှာတဝဲဝဲလည်းဖြစ်နေကြုံးမှာပဲဒီကနေ့အိန္ဒိယချင်းနိုင်ငံတစ်ခုဖြစ်တဲ့တရုတ်နိုင်ငံကအချင်းတွေထိမရသိမရဖြစ်လာခဲ့ရင်တဲ့မြန်မာပြည်ကိုတရုတ်ပြည်တရုတ်စစ်တပ်ကကျူးကျော်ဝင်ရောက်ရနိုင်တယ်လူမလဲခွေးမခံပြတိုင်းပြည်ရဲ့အချုပ်ချာအာဏာကိုမသိငါတို့တိုင်းပြည်ငါတို့လူမျိုးရဲ့ဇာတိပုံညာဂုံမာနကိုရိုက်ချိုးတဲ့ဖက်စစ်တပ်အိန္ဒိယချင်းတိုင်းပြည်တွေကငါတို့နိုင်ငံသားတွေကိုမလေးစားအခုအိန္ဒိယချင်းတရုတ်နိုင်ငံကကျူးကျော်ရင်ကျူးကျော်မှားလို့လေသာပစ်လာတဲ့အထိအစော်ကားခံရဖို့စီဘူးခါချိတ်ပြီးတော့အကျိုးစီးပွားအတွက်နိုင်ငံနဲ့လူမျိုးကျွန်တော်ရဲ့အိမ်မက်အနာဂတ်မျောလင်းချက်တွေရိုက်ချိုးရောင်းစားနေတဲ့မာလာဖက်စစ်တပ်တည်ရုပ်တွေကိုပါဆက်လို့ကြာပြီစဉ်းစားကျွန်တော်ဒီအပိုင်းမှာသတင်းဖော်ပြမှုတွေကိုနည်းငယ်ဆိုင်းငံ့လာပြီးတော့အတွေ့အကြုံယုံကြည်ချက်ရှစ်ဆက်အမယ်လမ်းအနာဂတ်ပုံစံလက်ရှိအခြေအနေကိုဒရဆက်ကျွန်တော်တုံးသက်တဲ့ဗီဒီယိုဒီနေ့ဆို3ရက်ရှိပါကျွန်တော်အကြောင်းမဲ့လုပ်နေတာဟုတ်ပါငါတို့လက်ရုံငါတို့တကိုးနဲ့ငါတို့ခွန်အားငါတို့ဖုံးနဲ့တက်တော်ဘိုးလူနဲ့တက်တော်ချီမဲ့အချိန်ရောက်ချင်နေကြပြီဆိုတာကျွန်တော်တို့လည်းသိပါတယ်ဒါပေမဲ့ဗျာ
စစ်တိုက်ကတာကကြည်စံနေဘူးစစ်တိုက်ကတာကကောင်းဆောင်နေဘူးကိုယ့်ဘက်အင်အားစုမှလည်းတချို့နားလည်မှုတွေတဲ့ကိစ္စအများသားဗျဒါပေမဲ့အားရစရာကောင်းတဲ့သတင်းလေးတစ်ခုဒီနေ့ကြားလိုက်ရတာကတီအန်အယ်လေးအုပ်ချုပ်ထားတဲ့တအောင်ပြည်မှာနန်းစီဒီအန်တွေတယောက်မချန်အလုပ်ထုတ်တယ်စစ်ကောင်စီတောက်တိုင်အဖြစ်တတ်မှတ်တယ်ဆလာဘီစစ်ကောင်စီနဲ့ပူပေါင်းဆောင်ရွက်မှုတွေရှိရင်ပြင်းပြထန်ထန်အရေးယူမယ်ဒီကနေ့ကြေညာတတ်တော့ကျွန်တော်တို့ပင်မတော်လိုင်းအင်အားစုကြီးဖြစ်တဲ့ NUG အနေနဲ့ကတော့ငါတို့ရရှိပြီးသားဖြစ်တဲ့ calling တို့မုံတို့ဒီမျိုးတွေကိုပြန်လေလက်လွတ်လိုက်ရပြီးတော့ကျွန်တော်တို့ဒီဆက်လက်ရုန်းကန်နေရစေဖြစ်တယ်ဒီကြားထဲမှာအာဇာနည်တခြင်းဆိုပြီးတော့တရဝင်းပြည်ကဟိုရင်ဒီရင်နဲ့ TN Entertainment ကထွက်ရှင်းဆိုတဲ့ကိစ္စကဖြစ်သေးတယ်။နော်။ကဲအဲ့ဒီတော့ရှင်းရှင်းဝိုးဝေးတွေပြောစရာမရှိဘူး။စကားတွေများရင်ကြွေးတွေအများကြီးထွက်တယ်။ရှင်းရှင်းလင်းလင်းကဖက်စစ်တက်ကိုဘလို့တော်လန့်နေ။ဘလို့ပုံကန်ကြမလဲ။ရရလက်လက်ဆွဲကြိုင်တော်လန့်ကြကြမယ်။သောသောဦးဒီဦးဆောင်ပဲ့ကန်ခေါင်းဆောင်တွေဖြစ်တဲ့ပုဂ္ဂိုလ်ကြီးများကအလုတ်ကိုအလုတ်နဲ့တူအောင်လုပ်တော်လိုင်းကြီးကိုတော်လိုင်းကြီးနဲ့တူအောင်လုပ်ဖို့လိုအပ်တယ်ကလို့တိုက်ပြီးဟာပြက်လို့နေပါဖြစ်နေပါတချို့သူပြက်နေပါပြီအကိုရာလို့လာပြောနေလို့ရှိဒီတိုင်းကိုကျွန်တော်အမြင့်ကလှန်ဖြတ်ချပြပြီးအသက်တည်ဆောက်ရပါဗျဒီချိုးတဲ့ဒီမိုးဒီပစိုးတဲ့ဒီကောင်လေးဒီလမ်းမှာဒီပန်းပန်ပြီးဒီအချိုးမှာဒီပစိုးဝတ်တဲ့ကောင်လေးကိုကျွန်တော်တို့အကြောင်းတည်ပြီးသားဗီဇာဆိုင်တွေတည်ပြီးသားဘယ်သူ့ကိုပြောနေတာအသိလားစစ်တပ်မြန်မာစစ်တပ်ဖက်စစ်တပ်တိုင်းပြည်ကိုဘယ်တော့မှကောင်းချိုးမပေးဘူးသို့တော်နိုင်ငံရေးအင်အားစုတို့တော်လိုင်းအင်အားစုဆိုတာကလည်းစားရဲကရင်တကိုးဗျဗမာလူမျိုး၃ယောက်ရှိနှစ်ဖွဲ့ခွဲအခုဒီကြွဲကြပြဲကြတော့မငြိမ်မညွတ်ဖြစ်ကြတော့ဘလောက်ပြောပြောလဲဘလောက်တိုင်မင်းမင်းဘလောက်ဆွေးနွေးပြီးဘလောက်ညှိနှိုင်းညှိနှိုင်းမြန်မာကြီးမြန်မာလူမျိုးရဲ့ညင်ကိုကညင်ကိုကတင်းဝတ်နဲ့အလုံးမလုံးတတ်တာတဘောရာကြီးနားလေတီးကန်ခွလူမှုပြီးစိတ်တုံးနေတာရှိနေလူနည်းစုမှရှိလူများစုမှမရှိဘူးဒီပြဿနာကြောင့်ကျွန်တော်တိုင်းပြည်ဟာစင်ညုံတရားအင်မတန်အားနည်းသောလူမျိုးအဖြစ်ရောက်ရှိနေတယ်မြန်မာလူမျိုးကနိုင်ငံတကာမှာမလေးရှားသွားထိုင်းသွားညံကောင်းနေဦးဆောင်နိုင်စွာရှိဒါပေမဲ့စိတ်ကမရှိဘူးစောင့်ကြည့်မကောင်းဘူးတယောက်ဆရာတယောက်ဝနာလို့ပြဿနာအများဆုံးပြဿနာအရှုပ်ဆုံးစိတ်ကအမဲ့ဆုံးလူမျိုးအဖြစ်နေနိုင်ငံတကာရောက်မြန်မာတွေဆိုသိပါတယ်တော်တော်များများပေါ့အကုန်လုံးမဟုတ်ဘူးတချို့အစည်းနဲ့ကန်းနဲ့ကလန်နာနဲ့ကို့ဂုံတိတ်ခါနဲ့ကို့လူမျိုးရဲ့ဂုံတိတ်ခါကိုထိမ့်သိမ့်နေတဲ့လူရှိတယ်ဒါတော်တော်များများကတော့ဝေးလေးလေးဝါလာလာနဲ့ငါလှုပ်ရကြောင်ငါနိုင်ငံငါလူမျိုးထိခိုက်မလားတချက်တောင်တတိမရောက်လှုပ်ချင်တာလှုပ်လိမ့်ချင်တယ်လို့လေးပြောချင်တယ်လို့ပြောနေချင်တယ်လို့နေကျွန်တော်အများကြီးစူးစမ်းကြရအောင်ပဲကျွန်တော်တို့ပျက်စီးသွားတာဒီမြို့သားချင်းချင်းမှုပြောလက္ခဏာကျွန်တော်တို့နိုင်ငံကျွန်တော်တို့လူမျိုးရဲ့ဇာတိပုံညာဂုံမာနကျွန်တော်တို့ပျက်စီးသွားတာဒီမင်းအောင်လိုက်အာနာသိမ့်လို့ပျက်စီးသွားတာထက်ပိုတဲ့ဥနေဝင်းလက်ထက်တွေကအာနာသိမ့်ပြီးဖြတ်စည်းခံခဲ့ရတာမင်းအောင်လိုက်လက်ထက်မှာလုံးဝ0-0-0-0-0အဆင့်ဟင်ဟင်တွေးကြတော့တွေးကြတော့တွေးကြပါတော့ကြပါစနေတကြကိုကိုကိုတိဆောက်ကြပါကျွန်တော်တို့အများကြီးတိဆောက်ကြရဖြစ်ပါဒါကြောင့်မို့ဒီကာလဒီအချိန်ဒီမှာတက်နိုင်ကမြဝမ်းစာဖြည့်ရကြပါစင်ကျင်တွေးတော်ကြပါမင်းအောင်လိုက်ဖက်စစ်တပ်ဟာမကြခင်မှာအစွမ်းကုန်ရှုံးပါတော့ဖြစ်ပါဒီကနေ့လဲငင်းချင်ရွာရှည်ရွာမှာထပ်ပြီးအစုလိုက်ပြုံလိုက်တက်ဖြတ်မှုကြီးအာမဖန်စီမှုဖြစ်ပါဘုဒ္ဓတိကလည်းမြင်းမှုမှာလက်ထုတ်တော့ကျေးရွာအရှိမအနတ်အနတ်ပါ
ဗဇီကြီးအစရှိတဲ့အဆုလိုက်ပြုံလိုက်အဲ့ဒီမတိုင်ခင် NLD အစိုးရလက်ထက်မှာလည်းအင်းတင်ကျေးရွာအဆုလိုက်ပြုံလိုက်စစ်တရဲ့ဗီဇစရဲ့ဘတော့မှမပြောင်းဘူးတော်လိုင်းတော့ဆိုတဲ့လူပုဂ္ဂိုလ်များခေါင်းဆောင်များလူကြီးမင်းများကလည်းနိုင်ငံသူနိုင်ငံသားပြည်သူလူတို့ကိုတိတ်ကြအမှန်ကန်စွာဥဆောင်မှုပေးဖို့လိုအပ်ပါတယ်တော်လိုင်းခေါင်းစဉ်အောက်မှာအမျိုးမျိုးခုဝင်အမျိုးမျိုးအဖုံဖုံနေနဲ့လူလူစိတ်ပြအောင်မလုပ်ကြပါနဲ့ဗျမနေ့ကလည်းပိုတကားကိစ္စတော့ကျွန်တော်ကြားနေသေးတယ်တစ်ဖက်မှာလည်းပန်ဆယ်လိုကိစ္စတွေကြားနေပြီတတိနေ့ကမျိုးစုံဗျအဲ့တော့မင်းကရောတော်လိုင်းကြီးမှာဘာလုပ်နေလဲမင်းကရောတော်လိုင်းကြီးခေါင်းစဉ်အောက်ထဲမှာပဲမလားမင်းကရောဘလောက်လူပြီးပြီလဲသူများကြတော့ပြောနေတယ်မင်းကရောဆိုမင်းကထုတ်တာရှိရဲ့ဗျအဲ့တော့တော်လိုင်းကြီးလောက်တာဟာလူတကာကိုလိုက်ပြောပြနေကြပပလစ်မှာပေါ့နော်ဒီလိုလိုက်ပြောပြနေကြမလိုအပ်ဘူးသို့တော်ပြောပြသင့်ပြောတိုက်ပြောပြသင့်တိတိတိလိုက်တာလို့ကျွန်တော်တို့ဖော်ပြမတိတိမတိလိုက်တာလို့ကျွန်တော်မပြောပါတခုတော့ရှိတယ်ဗျတော်လိုင်းကြီးဗျရက်ွက်တွေကစွန့်အောင်သင်မဟုတ်ဘူးနော်အဲ့တော့တိတိတိလိုက်တာတွေပေါ့တိကွရှိပါလေပြောပြတိပြောပြရအောင်ဟေးမတိတိမတိလိုက်တာတွေပေါ့ပြောပြမရဘူးပေါ့အနည်းကြီးဆိုရတယ်ဒီတိုင်းပါပဲတိတိတိလိုက်တာတွေတော့ပြောပြမတိတိပြည့်တဲ့တာတွေတော့ကျွန်တော်တို့ဖွက်ထားပေါ့ဒါပေမဲ့ဒီကနေ့တော့ခင်ဦးမြို့နယ်မှာကျေးရွာပေါင်း14ရွာကိုအန်ယူဂျီကလျှက်စစ်ပြီးပေးပြီတယ်ဗျာကဲဘယ်နဲ့ရှိတာငါတို့အစိုးရလျှက်စစ်ပြီးပေးနိုင်ပြီကျင်းညာတယ်နော်ကျင်းညာတယ်နော်ကွန်လင်းကသိမ့်ပိုက်နိုင်ပါပြီကွန်လင်းဘန်ကသိမ့်ပေါင်း900ကျင်းညာတယ်နော်ကိုဆိုင်ပြောတာကိုရင်သိရမှာဖြစ်တဲ့အတွက်ကိုလုံးရက်တွေကိုစနစ်တကျစီမံခန့်ခွဲတက်ဖို့လိုတယ်ငါလူငွေရဲ့အဲ့တော့လက်စီမီရရှိရေးအရေးကြီးတာကြီးတာပေါ့ကြီးတာအဲ့ကြီးရဆလေးရမီးပေးတော့ဂျွမ်းတာတော့ဘောဒါပေမဲ့တော်လိုင်းကြီးကာလာဆိုတာမမေ့ချဘူးတော့ကျွန်တော်အထူးသတိပေးပါစေကဲညီကုန်းချက်ပါရင်စကားပြောတော့ရှင်းသွားမယ်ကျွန်တော်တို့တိုင်းပြည်ကဆိုးမှုမောင်ကြခဲ့ရပါပြီကျွန်တော်တို့တိုင်းပြည်ကမောက်ကမဖယုံဖယဲနဲ့တုံးပြီးတော့တောကြောင်လက်ခံအောင်ခတ်မဲ့အခြေအနေကိုမြင်တွေ့နေရပါပြီဒါတော့နေ့စဉ်မိပြက်ပြီးပူလောင်နေတဲ့တံခိုးခံစားနေရရင်ဘတ်ပေါင်းဆောင်ကရက်ဆက်ပိနေမတရားလုပ်တာကိုခံစားနေရရှာတဲ့ပြည်သူလူထုအပေါင်းတို့ကဂယုစိုက်ကြပါညံကိုလွှတ်သုံးပါစင်ကျင်တွေးတော့ပါဝမ်းစာနေဖြည့်ပါအသင့်ပြင်တာပါအချိန်တိုင်းကျွန်တော်တို့ကိုတိုင်ခမားတို့ကိုတိုင်ဒီဖက်စစ်တပ်ကိုချိန်မုန်းနိုင်တဲ့နေ့ကြောက်လို့ရောက်လာနေတယ်လို့ပြောရင်တင်ရအောင်ကြောက်အောင်လုပ်ချင်တယ်